အားလုံးပဲအသက်ကိုညံဆောင်ပါれကျမ်းမာရေးဂရုစိုက်ပြီးတော့နေကြပါအသက်ကိုညံဆောင်ပါれကျမ်းမာရေးဂရုစိုက်ပြီးနေကြပါတယောက်နဲ့တယောက်ဖေးမှာကူညီကြပါလို့ပြောရင်းနဲ့အခုလိုမျိုးကျွန်တော်စပြီးတော့ပြောပါれဒါဘာဖြစ်လို့ကျွန်တော်ကနေပြီးတော့အသက်ကိုညံဆောင်နေเนาะအသက်ကိုညံဆောင်နေကျမ်းမာရေးဂရုစိုက်ကြပါကိုကျင်းစတရားထားကြပါလို့ကျွန်တော်ကပြောနေရတယ်ဆိုတဲ့အခါကျတော့ ဟဲ့အောင်မင်းအန်တီတိုင်းနေတိုင်းနေတိုင်းပြောနေတာပဲကျွန်တော်ပြောချင်လို့ပြောနေတာမဟုတ်ပါဘူးအခြေအနေအရကဒီလိုမျိုးကိုအခြေအနေဖြစ်နေလို့ဥပမာဒေးဗစ်လမ်းပေါ့အဲ့လိုမျိုးအခြေအနေဖြစ်နေတဲ့အတွက်ကျွန်တော်ကပြောရတာပါเนาะအသက်ကိုညံဆောင်နေအသက်ကိုညံဆောင်နေဘယ်နေရာပဲဘယ်နေရာမှာပဲဖြစ်ဖြစ်အသက်ကိုညံဆောင်ပါတယ်ကျွန်တော်တို့အသက်ရှင်ရည်တည်နေထိုင်မှုအတွက်ကကျွန်တော်တို့အမြဲတမ်းသတ
ကြားတဲ့ကိစ္စတွေလည်းကြားလိုက်မယ်ကျွန်တော်တို့ဗမာအတိုင်းဝိုင်းဟာပျော်စိတ်တည်လို့ပဲအလုပ်အရန်ကြိုးစားတယ်ဗမာအတိုင်းဝိုင်းနိုင်ငံတကာမှာဒါကျွန်တော်ဟိုအမှန်တိုင်းမညာတန်းပြောတာဖင်လန်နိုင်ငံမှာပဲဖြစ်ဖြစ်အမေရိကန်မှာပဲဖြစ်ဖြစ်ဥရောပမှာပဲဖြစ်ဖြစ်ထိုင်းနိုင်ငံမှာပဲဖြစ်ဖြစ်စင်ကာပူပဲဖြစ်ဖြစ်မလေးရှားပဲဖြစ်ဖြစ်ဗမာလူအတိုင်းဝိုင်းဗမာတွေ
ကျွန်တော်တို့ဗမာတွေအရန်ကြိုးစားတယ်ကျွန်တော်တို့ရတဲ့ဟာလေးကိုကျွန်တော်တို့အပိုက်အမြုံထဲမှာပဲကျွန်တော်တို့စုပြုံပြီးတော့နေကြပြီးရောစိတ်တရားသိရမှာတခြားနေရာသွားတာမဟုတ်ကို့အတိုင်းဝိုင်းထဲမှာပဲကို့ကိုစုပြုံပြီးတော့ကျွန်တော်တို့ဗမာလူမျိုးတွေဟာအလုံးအရန်ကြိုးစားတယ်ဆိုပေမဲ့ပျော့စိတ်လူဖြစ်နေကို့အုံနဲ့ကို့ဝင်းနဲ့ပဲခင်ဗျကြံတဲ့ကိစ္စတွေစိတ်ဝင်စားဟုတ်ဟာသိရမလားဟုတ်အသိငွေချက်လို့ကောင်မျိုးရှိတယ်ပေါ့ပျော့စိတ်စားတဲ့ကောင်ရှိတာတွေမရှိတာတွေကျွန်တော်တို့စိတ်ဝင်စားအောင်ကိုပျော့စိတ်အုံလေးထဲမှာပဲအာဒီကမတယောက်နဲ့တယောက်တိုးလိုက်ကြိုက်လိုက်ကြိတ်လိုက်ပြုတ်လိုက်နဲ့လုံနေတာဟိုအပြင်မှာဖြစ်နေတဲ့ကိစ္စကိုကျွန်တော်တို့ကစိတ်ဝင်စားအောင်ရတဲ့ဟာလေးကိုသဲလာမယ်အပိုက်ထဲကိုထည့်မယ်အဲ့အပိုက်ထဲမှာစူးကြဥကြလောက်ကြအိမ်မာတဲ့ဟိုပြောလို့ရှိလို့ရှိရင်ပြားတွေလို့ပျော့စိတ်တွေလို့ပဲကျွန်တော်တို့တွေကဒါကြောင့်မလို့ဗမာတွေအများစုထဲမှာပုပ်ပွင့်လေးလေးပြောလို့ရှိရင်ဟိုပျော့ကောင်လို့လူမျိုးတော်မှနဲတယ်ပယောစိတ်ကအချိန်တန်လို့ရှိလို့ရှိရင်အတောင်ထွက်ပယောစိတ်ကအချိန်တန်ရင်အတောင်ထွက်အဲ့လိုပေါ့မမာပြည်ထဲမှာဒီအတိုင်းမြုံထဲမှာနေပြီးတော့အချိန်တန်လာတဲ့အခါကျတော့တချို့တွေကအတောင်မှန်ပါသွားတယ်ပါသွားတော့ဘာဖြစ်လဲမမာပြည်လူအတိုင်းဝန်းနေရနေထွက်သူတို့ကသူတို့သေခြင်းသေမသေခြင်းမသေဘူးပေါ့ဘာပဲပြောပြောဒီအတိုင်းဝိုင်းညာနေသူထွက်သွားလွတ်လွတ်လပ်လပ်ဖြစ်သွားအဲ့တော့ကျွန်တော်အခုဗာပြောနေတာလေကျွန်တော်တို့ဗမာလူအတိုင်းဝိုင်းနေနေကစင်ကာပူကိုခင်ဗျားတို့ကျွန်တော်ပြောမယ်စင်ကာပူကိုရုပ်ပစ္စည်းတွေအရာရုပ်ဝတ္ထုတွေအရာစင်ကာပူနိုင်ငံကိုရုပ်ဝတ္ထုတွေအရာတိုက်တေတာတွေကားတွေဘာတွေအရာက၄၅နှစ်အတော်အတွင်းမှာလဲကြော်နိုင်တယ်စင်ကာပူကဥပမာအထက်တရာစောက်ထားတယ်ဆိုရင်ကျွန်တော်တို့ကအထက်တစ်ထောင်စောက်လို့ရအဲ့လိုမျိုးကြော်တဲ့ဟာကျွန်တော်တို့ကစင်ကာပူကို၄၅၆နှစ်အတော်အတွင်းမှာလဲရုပ်ဝတ္ထုအရာကြော်နိုင်တယ်။ဒါပေမဲ့စင်ကာပူနိုင်ငံရဲ့ပညာရေးကိုကြော်ဖို့အတွက်ကြရင်ကျွန်တော်တို့ကနှစ်ပေါင်း90လောက်စောက်ပါကျွန်တော်အခုခင်ဗျားတို့ထပ်ပြောပါဦးမယ်စင်ကာပူကိုရုပ်ဝတ္ထုတွေအရာ၄၅နှစ်အတော်အတွင်းမှာစင်ကာပူကိုကြော်တက်လို့ရဒါပေမဲ့စင်ကာပူရဲ့ပညာရေးလိုဟာမျိုးကြရင်ကျွန်တော်တို့ကနှစ်ပေါင်း90လောက်တောင်လိုက်လို့မမီဘာဖြစ်လို့လဲအခုအချိန်မှာစင်ကာပူလိုနိုင်ငံမှာလူတိုင်းကနိုင်ငံတကာသုံးစကားဖြစ်တဲ့အင်္ဂလိပ်စကားပြောတယ်စင်ကာပူနိုင်ငံသား80ရာခိုင်နှုန်းလောက်ကအင်္ဂလိပ်စကားပြောနိုင်ကျွန်တော်တို့ဗမာနိုင်ငံသားဘလောက်ရာခိုင်နှုန်းကနိုင်ငံတကာဘာသာသုံးစကားအင်္ဂလိပ်စကားကိုစင်ကာပူနိုင်ငံသားတွေလို့ပေါ့အဆန်နေဟုတ် pronunciation မမှန်တာတို့အတန်တော့မမှန်တာတို့ဘာလို့ကျွန်တော်ပြောတာမဟုတ်ကျွန်တော်တော့မပြောနိုင်ဘူးဒါပုံမှန်လေးလေးကျွန်တော်ပြောတာကျွန်တော်တို့ဗမာနိုင်ငံသားတွေစင်ကာပူမှာလူ80ရာခိုင်နှုန်းကအသက်ကြီးတဲ့လူတွေရောအသက်ငယ်တဲ့လူတွေရောလူ80ရာခိုင်နှုန်းလောက်ကအင်္ဂလိပ်စကားပြောနိုင်ကျွန်တော်တို့ဗမာနိုင်ငံမှာအင်္ဂလိပ်စကားပြောနိုင်တဲ့နိုင်ငံတကာဘာသာသုံးစကားကိုလုံနိုင်တဲ့ကြွန့်ချမ်းချင်းချင်းပြောတာနော်စင်ကာပူတွေပြောသလိုကြွန့်ချမ်းချင်းချင်းပြောသလိုကျွန်တော်တို့ရှိမှပြောနိုင်တဲ့ရာခိုင်နှုန်းဘယ်လောက်ရှိအဲ့ဒီလိုရာခိုင်နှုန်းတစ်ခုရဖို့အတွက်ဆိုရင်ကျွန်တော်တို့ကအနည်းဆုံးအချိန်9နှစ်ဒါဆိုဘယ်လိုပြောမလဲစကားပြောသင်တန်းတွေကြီးပဲတက်ခိုင်းပြီးတော့အတိအမှန်တေးသေးချာချာလှုပ်ပြီးတော့လုံနေနေတော့မှ9နှစ်လောက်အချိန်ပေးရဖို့လို့ANDN နဲ့ ZOO ဇူးဆိုပြီးတော့ရွတ်ဖို့အထိအကုန်လုံး vocabulary ရဖို့အတွက်ဆိုလို့ရှိလို့ရှိရင်တသက်လုံးသင်နေရ ANDN ပယောစိတ်ကနေ ZOO ဇူးတလိမ့်ဆန်ဖြစ်ဖို့အတွက်အထိဆိုလို့ရှိရင် vocabulary တွေကအများကြီးပဲ dictionary တအုပ်လုံးကိုကျွန်တော်တို့တသက်လုံးအလွတ်ကျန်တစ်ခုပြီးတစ်ခုပေါ်လာနေတာဒီစကားထဲမှာဘန်းစကားတွေစလန်းတွေပေါ်လာသေးတယ်ဒါတွေကိုလည်းကျွန်တော်တို့ကလိုက်ပြီးတော့မှန်ပြူကလုံနေ
Dilo chene miorima, genoro pidu luduga, vivo luade. Naro nangu, the gay pubi naina, the gay piole naina, pale. Pinya yega, pinya yebe, dodo, pada zagaha, like yiji. Pinya yeha, pinya yebe, dodo. No pinya yeha, pinya yebe, dodo. Pada zagaha, like yiji. Below Piro Pada zaga, like yiji. The young is an alo meluha, the yoza gata pulu. The young is an alo meluha, the yoza gata pulu. Anya is an alo meluha, anya's gata pulu. Tiny nezan and idelua, tiny gata pulu. Dido, General who call Kikala ya, Piauli. General Rangama, sit down at Lena. Kikalajia, Piauli, General Nangama, Sita, Anna, Lainhar. Edo, General Mibari, Emma, Bama Mibari, Bob, Bama Mibari, Refipi, Kayim Mibari, Refipi, Kachim Mibari, Refipi. A low guy named Shilo, go ima go niare soloshi. Kachin Kaledi Yauko, Kachinlo Sadi Bena in a Miba, Palau Yagai no Shil. Kaching lady yago, you know, Bamasa labio, Mating Haimu. Kaching lady yago, Kaching satin vena in a miva, Kaching Dianari dema, Yagai no below sheet. Kayin kalerigo, Kayin bada zagatin jabi in a Kayin mibari, below Yagai no sheet. Edo, Babilo genoga. Kitchen bada the gago, kitchen dainari, kitchen bada the goddam, kitchen mibaria, kitchen clerigo. Satin bena in a miba yaga, I know, Balashi the lame media suraga. Genoza gave me a low deca. You was gula sore, decado yani piro, sit down to tara she. Tampere decado yani piro, sit down to tara she, do the na low tara she. Go megan bada the gago, gong gong mapion in a kalita yawa. The chaba does a gao, then jabu a door, a cat, a carry, a nyai, she. Go me game bada zagago, Roma, gong gong, tachuan tara, machine, kalita yawha. The chaba does a gata kugo, then jarre a kama, a cat, a cat, she. Dajamalo, pinlan nangama. Nangan jaba does a gata kugo, tapido, thin it, a bed you have. Say nippy, my pity. Pinlan Nangama, Nangan Yaba does a got a cool, Kaleri, Satin Yaraha, a best say nippy, my pity. Pinlan Nanganga Kaleri, ha. Migin Bada's a gow, a best say nilauti, Junjan Jinji, a computer. A little Junjan Jinji, a computer day, a car jaroma. Durogo, Sweden Badazaga, Tatin, Sweden Badazaga, Pelanangama, Dudia Badazaga. Era Sweden Badazaga, Dudia Badazaga, a dozen ill out, then be a kajaloshi. Kalea chainable mamuti be, English gao, Tatin. Edo, Pelanangama, she need a kaleria. Pelanangama, she need a kaleria. A does such only be a kama. English Badazaga. Sweden Badazagao. Tamensa ye thou laudo, Duruga, Piotatua. Tamensa ye thou law, another group Piotatua. Tavime, Migin Badazaga Jaino, Babesa said, Juanjinabo. Edo, a soyaga gauneka, Migin Badazagane, Generoshi Masoloshi, Mansigabo, Mansigalo, Yaitelai, Huba Mastroberries, Rapola. Migin bada zagao, didi chacha dima. Amadama kuluma, kuluma garabalu, gola lushi, hobama, ivosu, bola. Eno, bama bia nanga ye chini ya pilare kama, kalerigo. Bibariga, didi chacha, so piatapo, luad. Bibaria bari so piamale. Bibaria bamani dale. Uba, my young old man, a lame room, my needy.
ခလေးတွေရတော့ဒီဗမာစကားကပျောက်သွားအောင်အဲ့တော့ဗမာစကားသင်ရအင်္ဂလိပ်စကားသင်ရသင်ချာစကားသင်ရသင်ချာဘာသာရပ်ကိုတတ်အောင်သင်ရမယ်အ ਨੇ ဆုံးတော့အလီကိုဟိုကိုးအလီလောက်အထိအ ਨੇ ဆုံးတတ်အောင်အလွတ်ကျက်တတ်အောင်သင်ရအဲ့ဓာတွေကစာသင်ကျောင်းတွေနဲ့မဆိုင်တော့စာသင်ကျောင်းတွေနဲ့မဆိုင်တော့အိမ်မှာလှုပ်လို့ရတဲ့ကိစ္စအိမ်မှာလှုပ်လို့ရတဲ့ကိစ္စကိုဗမာပြည်ကမိဘတွေကဘလောက်လှုပ်ပေးနိုင်တယ်လဲစစ်တပ်အာဏာသိမ်းတာကိုလည်းသွားအပြစ်ပြောမနေနဲ့အန်ယူဂျီကိုလည်းအပြစ်သွားပြီးတော့ပြောမနေနဲ့ငါတို့မိဘတွေကဘလောက်လှုပ်ပေးနိုင်သလဲဆိုတဲ့ကိစ္စကိုအရင်ဆုံးစကားပြောဖို့ဘာဖြစ်လို့ဒီစကားတွေကျွန်တော်ပြောနေလဲကျွန်တော်တို့ဖင်လန်နိုင်ငံရဲ့ယဉ်ကျေးမှုရှိကျွန်တော်သမီးတွေအခုဆိုလို့ရှိရင်အပြိုတွေဖြစ်နေအသက်တွေကြီးနေဒီကလေးတွေဟာကျွန်တော်ပဲဖြစ်ဖြစ်ကျွန်တော်မျိုးသမီးပဲဖြစ်ဖြစ်ညာတိုင်းကလေးတွေကိုနိုင်ဝက်လောက်စဖတ်ပြကလေးတွေကအိပ်ရမတူကလေးကအော်အကြီးကတအိပ်ရအိပ်အငယ်ကတအိပ်ရအိပ်တယ်ဆိုလို့ရှိရင်အကြီးအတွက်အမေကသွက်ဖတ်အငယ်အတွက်အဖေကသွက်ဖတ်အဖေကမရှိဘူးဆိုလို့ရှိရင်အမေကကလေးအကြီးအတွက်အရင်ဖတ်ပြီးအငယ်အတွက်ဖတ်ဒါမှမဟုတ်အငယ်ကစောအိပ်မယ်ဆိုအငယ်အတွက်အရင်ဖတ်ပြီးသွားလို့ရှိရင်အကြီးအတွက်ဖတ်အဲ့ဒါကပုံမြင်နေလည်းဖြစ်သတင်းစာတွေလည်းဖြစ်မဂ္ဂဇင်းတွေလည်းဖြစ်ကလေးတွေကိုသူကဖင်လန်နိုင်ငံရဲ့အမေတွေအဖေတွေ85ရာခိုင်နှုန်းကညနေတိုင်းညနေတိုင်းကလေးတွေကိုပုံပြင်ဖတ်ပြပုံပြင်တို့စာအုပ်တို့ပေါ့ဗျာမျိုးစုံပေါ့ဗဟုသုတမျိုးစုံပေါ့အဲ့တော့ဗမာလူမျိုးတွေရဲ့အမြင်နဲ့ပြောမယ်ဆိုရင်ဗဟုသုတဆိုတာချက်စားလို့ရတာမဟုတ်ဘူးလေဒါအမှန်တိုင်းပြောတာဒါဗမာလူမျိုးတွေအတွက်ကတော့သူတို့တခါတခါကျရင်ကျွန်တော်တို့ဗမာရင်ကျေးမှုနဲ့ဒါကျွန်တော်ကဟိုနှိုင်းရှင်ပြောတာလည်းမဟုတ်ဘူးစော်ကားပြောတာလည်းမဟုတ်ဘူးနိုင်ရှင်ပြောတာလေစော်ကားပြောတာလေမဟုတ်ဖင်လန်နိုင်ငံမှာခင်ဗျအသက်ဟို20ဘယ်လိုပြောမလဲ18နှစ်ကနေပြီးတော့25နှစ်အောက်ဆိုလို့ရှိတော့26နှစ်အောက်ဆိုလူငယ်လို့ပြောတာဒီလူငယ်စုံတွဲတွေကတောင်မှလူငယ်စုံတွဲတွေเนาะခလေးရလာပြီဆိုလို့ရှိရင်အဲ့ဒီအတွက်အချိန်ပေးတာအဲ့ဒီအတွက်အချိန်ပေးတာအဲ့ဒီလိုအချိန်ပေးတဲ့ကိစ္စမျိုးဟာဗမာပြည်မှာဆိုလို့ရှိရင်ဖြစ်နိုင်ကြတော်တော်လေးနဲကြပြီးရင်မိဘတွေကသားသမီးကိုအချိန်ပေးတာလဲတော်တော်နဲတယ်ဒါပေမဲ့မတူတာတော့ရှိတာပေါ့ကျွန်တော်တို့က18နှစ်ပြည့်ရင်သားသမီးနဲ့တွေ့ရခြင်းမှာတွေ့ရတော့မတူတာတွေတော့ရှိမှာပေါ့ကျွန်တော်တို့မှာကကျွန်တော်တို့စီမံကိန်းတွေရှိပြီးသားဘိုက်သေးကတော့မမွေးခင်ဘိုက်သေးမှာ ਨੇ အသက်16နှစ်လောက်အထိပဲကျွန်တော်တို့မိဘတွေနဲ့ကလေးတွေကအတူတူနေရတာအဲ့တော့ကျွန်တော်တို့အတွက်ကသားသမီးနဲ့မိဘဆိုတာအရန်အချိန်ကတန်ဖို့ရှိဗမာပြည်လိုသိတယ်မလားမွေးတာကနေသေတဲ့အထိမိဘနဲ့နေကြတာမဟုတ်ဘူးယဉ်ကျေးမှုချင်းမတူတာလဲပါမှာပေါ့နော်ယဉ်ကျေးမှုချင်းမတူတာလဲပါမယ်ဒီနိုင်ငံမှာကမိဘနဲ့သားသမီးဆိုတာအသက်16နှစ်လောက်အထိပဲအနီးကပ်နေရပြောလို့ဆိုလို့ရအသက်18နှစ်ကျော်သွားပြီဆိုလို့ရှိရင်ကလေးတွေကသူ့ဖာသာသူဆုံးဖြတ်ပြီးတော့သူ့ဖာသာသူအိမ်ခွဲနေဖို့လုပ်တာသူ့ခြေတော့ပေါ့သူရက်တီဖို့အတွက်အိမ်ကနေထွက်သွားကြတာဒါကလေးတွေကလုပ်နေကြအဲ့တော့ဒီမှာကမိသားစုတန်ဖို့အရန်တန်ဖို့သဘောဟိုဘယ်လိုပြောမလဲဆိုတော့ဒီအသက်အရွယ်မှာအရန်တန်ဖို့ထားအရန်ကိုတံပိုးထားဒီလိုအခြေအနေမျိုးတွေဖြစ်နေတဲ့အခါမှာကျွန်တော်တို့ဗမာပြည်သူတွေเนาะဗမာနိုင်ငံသားတွေတိုင်းရင်းသားတွေအခုလိုမျိုးဖြစ်နေတယ်ပြီးခဲ့တဲ့နှစ်တုန်းကဆိုရင်ကိုဗစ်เนาะပြီးခဲ့တဲ့နှစ်ကကိုဗစ်ဖြစ်တော့ចောင်းနေပိတ်တယ်ចောင်းနေပိတ်တယ်ចောင်းနေပိတ်တယ်ကျွန်တော်တို့ဆင်းရဲတဲ့မိသားစုပြည်သူလူထုအများကသာចောင်းနေပိတ်တယ်ចောင်းနေပိတ်တယ်ចောင်းနေပိတ်တယ်ဖြစ်နေတာ International School တို့เนาะ Online ကနေသင်ကြားတာတို့ကပုဂ္ဂလိကတွေပတ်စံချမ်းသာတဲ့သူတွေအတွက်ကခင်ဗျဘာမှသူတို့မှာအပြောင်းလဲမဖြစ်ဘူးပတ်စံရှိတဲ့သူတွေတက်နိုင်တဲ့သူတွေသိတဲ့သူတွေအဲ့ဒီဟာကလည်းဗမာပြည်မှာပတ်စံချမ်းသာတဲ့လူပေါ့တိတ်ဟိုကလေးတစ်ယောက်ကိုတစ်လ5သိန်းလောက်ပေးနိုင်တာတော့2သိန်းလောက်ပေးနိုင်တဲ့မိဘဆိုတာကလည်းဘယ်လောက်ရှိလဲကျွန်တော်သိတာမဟုတ်
ဒီတော့ကျွန်တော်တို့တိုင်းပြည်ကိုတိဆောက်ဖို့တော့ပြုပြင်ဖို့လို့ပြောတဲ့အခါမှာလူတယောက်ချင်းဟာသိအရေးကြီးတယ်။တိုင်းပြည်ကိုတိဆောက်ဖို့တိုင်းပြည်ကိုတည်ထောင်ဖို့အတွက်ဆိုတာလူတယောက်ချင်းဟာသိအရေးကြီးတယ်။အဲ့တော့လူတယောက်ချင်းမှာအရေးချင်းမရှိဘူးဆိုလို့ရှိလို့ရှိရင်လူတယောက်ချင်းမှာအရေးချင်းမရှိဘူးဆိုလို့ရှိရင် ကျွန်တော်တို့တိုင်းပြည်လေအရေးချင်းရှိမှာမဟုတ်ဘူးလူတယောက်ချင်းဟာအရေးချင်းရှိဖို့လိုတယ်လူတယောက်ချင်းမှာအရေးချင်းမရှိရင်တိုင်းပြည်လည်းအရေးချင်းရှိမှာမဟုတ်ဘူးတရုတ်တွေကเนาะတရုတ်တွေကသူတို့သာသမီတွေကိုဗလီရနေအဟုတ်စားပေါ့ဘုံเจ้าကနေထုတ်ပြီးတော့ရင်းနှီးမြှုပ်နှံမှုတွေတစ်ခါနှစ်ခါသုံးခါလုပ်ပြီး ကျွန်တော်တို့ဖင်လန်နိုင်ငံမှာကြတော့လူတွေကိုအသက်မွေးဝမ်းကြောင်းပညာတွေသင်ပေးတယ်တရုတ်ပြည်ကเนาะဘုံเจ้าတွေကတရုတ်လူမျိုးတွေကဘုံเจ้าကနေရန်ပုံငွေတွေထူပြီးတော့သူ့လူမျိုးတစ်ခုတယောက်ပေါ့သူ့လူငယ်တယောက်စီးပွားရေးတွေလုပ်နိုင်အောင်ငွေရေးကြေးရေးတွေသူတို့ထုတ်ပေးတယ်ဖင်လန်လိုနိုင်ငံမျိုးမှာကြလို့ရှိလို့ရှိရင်ဘယ်လိုမျိုးလဲဆိုတော့လူတွေကိုအတတ်ပညာတတ်အောင်သင်ပေးတယ် အဲ့တော့ဒီအတက်ပညာတတ်တဲ့သူတွေဟာသူတို့ကိုသူတို့လောက်ကင်စားတောက်နိုင်တာပေါ့ဘယ်နိုင်ငံကိုပဲရောက်သွားရောက်သွားငါကတော့ဂဟေစော်တတ်တယ်ဟေ့ငါကတော့ပယံလုတ်တတ်တယ်ဟေ့ငါကတော့ဘာလုတ်တတ်တယ်ဟေ့အဲ့လိုပဲတရုတ်တွေကလည်းဘယ်နိုင်ငံရောက်သွားရောက်သွားသူတို့ဘုံเจ้าကပတ်စံထုတ်ပြီးတော့ငါမှာကတော့အရင်နီးပါတယ်ဟေ့ငါမှာတော့အရင်နီးပါတယ်ဟေ့သူတို့အဲ့တော့အကုန်လုံးက အလောက်ကင်ဖြစ်တယ်ကျွန်တော်တို့ဗမာနိုင်ငံသားတွေကြတော့ခင်ဗျချမ်းသာနေတဲ့သူကကိုယ်အိမ်မှာဘေးနားမှာစားစရာမရှိတဲ့လူကိုလည်းခင်ဗျလာပေးတာမဟုတ်ဘူးသေလို့ရှိရင်နှိပ်ပံရောက်ဖို့ဆိုပြီးတော့ဘုံကြီးလူတာကျွန်တော်တို့ရဲ့အတွေးခေါ်တွေအယူအဆတွေက ဘုဘလေးလေးပြောလို့ရှိရင်ဘလို့မှဘယ်နေရာမှသုံးလို့မရတဲ့အနေအထားကျွန်တော်တို့ရဲ့အတွေးခေါ်တွေကိုပြောင်းလဲဖို့လိုကျွန်တော်တို့ဗမာနိုင်ငံသားတွေရဲ့ဖြစ်နေတဲ့အတွေးခေါ်ကမင်းကဘလောက်ချမ်းသာလဲငါကဘလောက်ချမ်းသာလဲပြိုင်ကျင်တာမဟုတ်ဘူးငါချမ်းသာဖို့အတွက်မင်းစီးရင်ရမယ်ဆိုတဲ့အတွေးခေါ်မျိုးနဲ့ကျွန်တော်တို့ကတိုင်းပြည်တည်ဆောက်လို့မရ ငါသားတော်ဖို့အတွက်မင်းတို့ကြောင်းမတက်မှဖြစ်မယ်ဆိုတဲ့အတွေးခေါ်မျိုးနဲ့ကျွန်တော်တို့တိုင်းပြည်တည်ဆောက်လို့မရကျွန်တော်ကခင်ဗျားတို့ကိုယူလာယူလာယူလာပေးတယ်ဆိုတာပေးခြင်းလို့ပေးတာမဟုတ်ဘူးခင်ဗျားတို့ဖာသာခင်ဗျားတို့ကိုစဉ်းစားရမှာခင်ဗျားတို့ဖာသာခင်ဗျားတို့ဆုံးဖြတ်ရမှာကျွန်တော်ပြောတဲ့နော်ဝေးနိုင်ငံကအခုမန်ချက်စတာယူနိုက်တက်မှာရှိနေတဲ့ဆိုးချာပေါ့ သူသားကိုခင်ဗျားလေကဘာပေါ်မှာအကောင်းဆုံးကြောင်းနေမှာသူသွားထားလို့ရတယ်သူသားတက်ရောက်သေးကိုသူသားတက်ရောက်သေးကိုကဘာပေါ်မှာရှိသမျှအကောင်းဆုံးကြောင်းမှာသူသွားတပြီးတော့ဖူးဖူးမဟုတ်ပြီးထားလို့ရတယ်ဒါပေမဲ့ဆိုးရှားကဘယ်လိုစိတ်သက်ရှိတယ်ထင်လို့လဲအကောင်းဆုံးဆရာတွေကိုသူ့ရွာကိုခေါ်လာသူ့ကျွန်းလေးကိုခေါ်လာကဘာပေါ်မှာအကောင်းဆုံးဆိုတဲ့ဆရာတွေကိုသူ့ကျွန်းလေးကိုခေါ်လာ အဲ့တော့သူသားနဲ့အတူတူသူ့တငယ်သူ့သားရဲ့တငယ်ချင်းတွေကိုကကြောင်းတက်ပြီးတော့ငါသားထွန်းကားသလိုသူတို့တွေလည်းထွန်းကားရမယ်သူတို့တွေကြိုးစားတာကိုပြပြီးငါသားကိုပူကြိုးစားခိုင်းမယ်ဆိုတဲ့အတွေးခေါ်နဲ့သူတို့နိုင်ငံကိုသူတို့တည်ဆောက်ကျွန်တော်တို့ဗမာပြည်မှာရှိနေတဲ့မိဘတွေရှိတယ်ရက်ွက်ထဲမှာရှိနေတဲ့လူတွေရှိတယ်ဆယ်တန်းကျောင်းသားတွေရှိတယ်ကိုသားတက်ရောက်သေးကိုပဲခင်ဗျအိမ်မှာခေါ်ပြီး
पसंद भी आ राजी अटूरू ले मिनो वाला दें जो बीरो बदुमा खोरे लुगा खश्याश्या शिगाऊं शिले में खश्याश्या पीस वालों से सियारी ये सना ले ये चीजें रहो ना ना उलाजा बीरा दिखले दिया के अभिया बे बीरा दिखले बे तिया में सूरे टू एक हो मियो तभी मैं नहीं गंड का मशीन रे सियारी चारो इलो मोगु दिखले हो तिये ने टचाकले रे हो तिये बेला लो शी ले ना का पो बीरो भलो प्यो में सिया सही जा पिदा रे सूरे हामियो क्या लोग मापी मार्टू ए भूजा वाले में
Pasan si dia miba dia. Kota ada miao, saya ada yao, cawang ada yao bo. Ada lo miao ni ten. Tapi macam jenar bawa lo bo. Di Manchester United masih ni de. No, mana jai, million atau teri jaro. Tu ada yao teo, tu mesin zau, tu cuma si ni de. Kaleri agak lama, tu senar de. Papi lo le, papi lo le. น้าตาเดียวเด็ดโตเนี่ยมีปะวุ้นจีอย่างมะกาวุ้นสวยเลยน้าตาพี่สีบุ๋มยาเลยเขมียาตาหรอเปล่าโอ้ไม่รู้เปล่าไม่ปีนยาได้จีพี่เนี่ยแล้วมาปะวุ้นจีมาเขมียาตาเนี่ยป้าวามาลูเรกงลงว่าเย็ดตาวนี่เรื่องเรื่องเพย์ยาเนี่ยเรื่องเรื่องตัวเอ๋ขอเนี่ยเรื่องเรื่องดูเรื่องที่เราไม่ได้พี่เนี่ยเขมียาตาบาลเลยสุดที่เอาเนี่ยเส้นป้าวมาหรอเขมียาตาเนี่ยแดนดูเยือดูสุดเรื่องเรื่องสีหรอเออจันโอรุ พม่าปีดูเรียกเปล่าอัตโต้เอ็กโคเปียงโมลูดเลสูเรฮากาที่ตอนนั้นยี่นี่ตายยี่สิบสามนี่เออจันโอ้กูเปียงนี่เรียกอะไรกันขมิ้นรู้ว่าขมิ้นรู้บ่หูตัวสุรากาจ้าซาลูมิ้วเช่าซาลูมิ้วขมิ้นรู้ไปไม่ไป บ่หูตัวเจ้าเบี้ยวลูกสิขมิ้นรู้น่ารังอู๋ไหมเออบ่หูตัวเจ้าบ่หูตัวลูกยูมาลาถ้ามาบอกลูกสิเนาะน้าหนี้เรื่องลูกสิน้ามาทำหน้าเก่าเนี่ยบ่หูตัวสุราเจ้าซาลูมิ้วเช่าซาลูมิ้วไปไม่ไปถ้าไปไม่จะน่ารู้กันลูกว่าตัวเมฆข้าเจ้าลูกสิอดีตปีนี้ฮะตั้งยี่จี รู้ว่าอยู่ตัวแม่ข้าเจ้าลูกสิอดีตปีนี้ฮะตั้งยี่จีเดี๋ยวเดียวจะนอนรู้กันตัวเอ็กโคเด็กกองกองนี่เนี่ยมาตัวบุษลูกสิจะนอนรู้ได้ไหมโอ้จะนอนรู้ที่สาวเอ็กข้ามาอ่ะแค่แค่รีอันยังไงสิอุบะมาลูกเดียวกันเรียนได้ปุ๊บเดียวเลย กูเข้ามาบอกว่าเจริญดูว่าเราเรื่อยๆเดี๋ยวนายสิงคนนู้นเรื่อยๆเดี๋ยวกูสมมติว่าเราเรื่อยๆเดี๋ยวบอกกูลงบอกดูเรื่อยๆจ้ะขมิ้นรู้จันทร์ทับอีกแบบแบบยังไงดีขึ้นทุกมาแต่เรื่องนี้เบาละแต่เรื่องนี้เบาละลูกสิงจันทร์รู้ว่าขมิ้นรู้เล็กไก่พงศ์เนี่ยต้องนี่ละเว้ยกูโอ้ยูจูร้องจีโลยานี่ละเว้ยโกเกลีเนี่ยชาจีไล่บอกอันนี้เราโกเกลีเนี่ยชาบูจาร์บมาลูกย้อนเรื่อยๆโกเกลูชาบูเข้าเข้าสีเรื่อยๆจันทร
ကျွန်တော်တို့ဟာစဉ်းစားရမှာငါတို့ဗမာစကားတမျိုးတည်းတတ်နေရုံနဲ့ငါတို့ဘဝတွေအစင်မပြေဘူးကျွန်တော်တို့ပြည်သူတွေအဲ့ဒါသိဖို့လိုတာငါတို့ကဗမာစကားနဲ့ပေါ့ဗမာစာတီဒုစဗမာစကားတီဒုစကဗမာစာကိုချစ်ပါဗမာစာကိုလေးစားပါသခင်မျိုးရဲ့ဖက်နှက်မပါဘောအဲ့ဒါလုပ်နေလို့ကျွန်တော်တို့ကိုယ်ငယ်မှာရှာလို့မရ အဲ့တော့ကျွန်တော်တို့ကစဉ်းစားရတော့မယ်ဟာဒီဟာပါလေဘောပိတ်ဆိုပြီးတော့ကျွန်တော်တို့ဗမာလူရိုက်ခဲ့လို့ပန်းဆက်ပေါ်ခြင်းမပေါ်ကျွန်တော်တို့ကသေးသေးချာချာကျွန်တော်တို့ရဲ့အတွေ့အခေါ်တွေကျွန်တော်တို့ရဲ့အယူအဆတွေကိုကျွန်တော်တို့သိဖို့လိုတယ်အဲ့တော့ကျွန်တော်ပြောချင်တာကကျွန်တော်တို့ပြည်သူလူထုဟာအခုလိုအချိန်မျိုးမှာအချိန်နေပေးတဲ့အခါမှာ ကိုမိခင်ဘာသာစကားကိုတံပိုးထားကြပါကိုမိခင်ဘာသာစကားကိုတံပိုးထားကြပါကချင်ဟာကချင်စကားကိုတံပိုးထားပါကရင်ဟာကရင်စကားကိုတံပိုးထားပါကချင်ဟာကချင်စကားကိုတံပိုးထားပြီးပြီကရင်ဟာကရင်စကားကိုတံပိုးထားပြီးပြီဗမာဗမာစကားကိုတံပိုးထားပြီးသွားရင်ဒုတိယငါတို့အတွက်လိုအပ်တာဘာဘာသာစကားလဲ ငါတို့ကဗမာစကားတတ်တယ်ငါတို့ကချင်စကားတတ်တယ်ငါတို့ကရင်စကားတတ်တယ်ကချင်စကားတတ်ရင်ကချင်ပြည်နယ်မှာပဲနေလို့ရမှာဟိုဘယ်လိုပြောမလဲအမေရိကရောက်ရင်လည်းကချင်အတိုင်းဝိုင်းထဲမှာပဲသုံးလို့ရတာဒီတော့ဘာသာစကားကိစ္စတွေကိုနောက်ဆုံးကချင်နဲ့ဗမာတို့ရင်အင်္ဂလိပ်လိုပဲပြောမယ်သူတို့လိုက်ပြောရမှာဒါအကြိမ်လမ်းတူကပြောတာကိုကျွန်တော်နားလေတယ်အင်္ဂလိပ်တွေလာတယ်ဘယ်အင်္ဂလိပ်ကမှဒီမှာမင်္
ွက်ပြီးတော့ပြန်လာကြတယ်
इंग्लिश लो बोल रहा हमारे लाइफ जो दुआ तू बादा प्यान नहीं आ रहा चिन्नोरोगा लो अच्छा को दे दे चचा भी बोलो चिन्नोरो बमा भी दूरेगा लो अच्छा को दे दे चचा भी बोलो मीबारे या भी बोलो रे कलेरेगा तू रो सों प्यार रा माओ मीबारे या ने बीरो पीएसएम बीआर मीबारे या ने बीरो प्योजु प्योठां बीआर ना खले भालो अमले सूरे कैसा टीचे कमियारो खले रिया टके पिन्या तीन ला भमालू म्योरे कोरा नाइंगन गागा टीचुने कैसा नाइंगन गागा ने बीरो हो लोग डारे साउ साराने हो लोग ने ठासो इन चनोरो सिंजा में ना खले रे इंगले यो मट्टा मफिय मने वे हो सिंजा में ना खले रे इंगले यो टामा नाइंगन गामा चाउने टलो या कमियारो नासो गोगो ब्योए इंगले जगाटाए नाइंगन ये दैबन चाउ कमियारो त्वा टलो या अगु बमा भी मा शी रे रे लू रे फो फो लिन लिन ब्यो लो शी खम्या नाइंगन डगा डकतो जी रे मा नो नाइंगन डगा डकतो जी रे मा खम्या तुरो रे हो सया विन फि छछिन विन ग्वन या रा मबु बमा भी या सया विन नाउ मा अमेरिका मा ती रे मला सामो ब्वे रे ब्यान फी निया बमा रे ल्व ल्व कुकु विन लो या रे कैसा दी बा बे शी ले ती ला नाइंगन ये तैबान ने सोशे बे सारे फट या रे निया सारे ये लो यारे निया मावे भमारे अम्याजुआ स्कॉलरशिप दिया मैनेजमेंट मार या ओ जॉब उस काने बिरो बिन्यादे जुबेरा कम्याले जॉब उस काने बिरो यो सेयावे सो बिरो अड्डा बिन्यारे बेरा मो इंजीनियर चाऊने बेरा मो कम्यारो दिन जा पोचा ने या मैनेजमेंट मो लुरे ओ बलो ओचोआ लुरे ओ बलो ओचोआ में ตายบิยอบโลดีซอกอ่ะมั้ยมูอาระฤชอกเปล่านี่ล่ะอะติขาจ่ายขะเหมียวมาบาตาสกาจ้วนเจ็บอีสรแล้วเนี่ยอังกฤษสกาจ้วนเจ็บอีสรแล้วขะเหมียวနိုင်ငံရေးသိပ္ပံမှာဘွဲရဖို့ချိန်တယ်အခုဗမာပြည်ကနေစကောလာရတဲ့လူတွေဆိုပြောရဲတယ်ဘာတွေရမလဲလူခွင့်ရင်းနဲ့ပတ်သက်တဲ့အကြောင်းတွေဒီလူတွေသွားတက်လို့ရလူကလူခွင့်ရေးတင်တာဟုတ်ခင်ဗျားတို့ကျွန်တော်တို့ပြောသလိုပဲခင်ဗျားနဲ့ကျွန်တော်နဲ့ဂျာထဲမ
ကျွန်တော်တို့ဟိုအကာသရေနာစာအုပ်သွားမယ်လို့အထဲမှာကျွန်တော်တို့ဗမာတွေအများဆုံးရရင်ဆယ်ရာခိုင်နှုန်းပဲဒီတော့ကျွန်တော်တို့မိဘတွေဟာဟိုမှာတွေ့တာဥသိမ်းစိန်အစိုးရလက်ထက်မှာဒီမှာငင်းငယ်ရေးလုပ်နေတဲ့လူတွေအဲ့ဒီလူတွေလို့ဖြစ်ချင်ခင်ဗျားသားသမီးအင်္ဂလိပ်စာတိုက်လိုက်တာနဲ့ရပြီ အင်္ဂလိပ်စာကိုကျွမ်းကျင်ကျင်ရေးတာမယ်အင်္ဂလိပ်စာကိုကျွမ်းကျင်ကျင်ပြောတာမယ်ဂရမ်မာကောင်းမယ်ပြုတ်မယ်ဆိုလို့ရှိရင်အဲ့ဒီလူတွေထက်တောင်ခင်ဗျားသားသမီးတွေကအခွင့်အရေးပိုရဖို့ရှိအဲ့တော့ကျွန်တော်တို့တွေဟာပညာရေးပညာရေးလို့ပြောလို့ရှိရင်ကိုကအခုချိန်မှာဘာရနိုင်လဲဘာသာရတဲ့သွားသိနေလို့မရဘူး ဟိုကမက်စထရီတင်းနေဆိုပြီးတော့ခင်ဗျားကလည်းအက်စ်2ကိုဆိုပြီးတော့သွားလုံနေလို့မရဘူးခင်ဗျားကလက်တွေ့စမ်းသပ်ဖို့လည်းမရှိဘူးပီအေးဆေးဗင်းရေဆိုပြီးတော့ခင်ဗျားတို့အောက်ဆီဂျင်လို့ရေလို့ဆိုပြီးတော့သွားလုံနေလို့ရတာမဟုတ်ဘူးသွားပြီးလက်တွေ့ဒက်ခွန်းဆန်းသပ်ဖို့ကိစ္စတွေကလေးတွေမှလည်းရှိတာမဟုတ်ဘူးအဲ့တော့ဘာသာစကားတက်လို့ရှိရင်အနည်းဆုံးတော့ ဟုတ်ဟိုဆိုတော့ရွှေတကုံးအစ်ပဂိုဒါပြောပြီးတော့နိုင်ငံခြားသားတွေရှိရတယ်ပတ်ဆက်ရအောင်ယူလို့ရတယ်တစ်ချိန်ကြာရင်ပကံကလေးတွေစာရေးတတ်တာမရေးတတ်တာမသိဘူးဒီမှာအာနန္ဒာအစ်ဆက်ဂရိတ်ဟိုပဂိုဒါဆိုပြီးတော့လှုပ်လိုက်တာနဲ့ဟုတ်ပြီပြည်စေဘုဒ္ဓပြည်စေနိုင်ငံခြားသားတွေရှိရတယ်ပြီးတော့သူတို့ပတ်ဆက်ရနေတာပဲဘာသာစကား အဲ့တော့ကိုမိခင်ဘာသာစကားကိုတည်တည်ချာချာသင်ပါအဲ့ကိုမိခင်ဘာသာစကားကိုတည်တည်ချာချာသင်တဲ့အတွက်ကိုကရင်စကားလည်းပျောက်မသွားဘူးကရင်ရင်ကျဲမှုလည်းပျောက်မသွားဘူး
ကရင်တွေရဲ့ထုံနှံစင်လာတွေလည်းပြောင်းမသွားဘူး။ဒါကကရင်တွေအတွက်ကသိအရေးကြီးတယ်။ကချင်တွေအတွက်ကသိအရေးကြီးတယ်။ကိုယ့်ဘာသာစကားကသိအရေးကြီးတယ်။အဲ့တော့ကချင်တွေကရင်တွေထဲမှာလည်းကိုယ့်ဘာသာစကားကိုကိုယ်မတတ်တဲ့သူတွေအများကြီးပဲ။ကျွန်တော်ဆိုကျွန်တော်ကရင်စကားမတတ်ဘူး။ကရင်စာမရေးတတ်ဘူး။အဲ့တော့ကိုကရင်ဘာသာစကားကိုသေးသေးချာချာအခုလိုအခြေအနေမျိုးမှာအခုလိုခေတ်ခါမှာသေးသေးချာချာလုပ်ဖို့လိုပြီးသွားလို့ရှိရင်ကရင်တွေဘာစကားလိုရလဲကရင်တွေဗမာတွေနဲ့ပဲအလုပ်လုပ်မယ်ဆိုဗမာစကားသိကရင်တွေနိုင်ငံတကာကိုသွားမယ်ဆိုရင်အင်္ဂလိပ်စကားသိကရင်တွေထိုင်းမှာနေမယ်ဆိုရင်ထိုင်းစကားသိကိုအတွက်လိုအပ်တဲ့ကိစ္စကိုကိုလုပ်ဖို့လိုပြီးသွားလို့ရှိရင်တော့ကလေးတိုင်းကိုပြီးသွားရင်တော့ကလေးတိုင်းကိုတစ်ကနေကိုအလီအထိတိကနေကိုလီတီအလွတ်ကျက်ခိုင်းမှုလိုအပ်တယ်။ခေါင်းထဲမှာဘာလို့ရိုက်မေးမေးနှက်မေးမေးတိကနေကိုလီတီအလွတ်ရနေဖို့အရေးကြီးတယ်။အဲ့ဒါပြီးသွားရင်ကျွန်တော်တို့ကလေးတွေဟာအခြေခံရတယ်။အခုအချိန်ကခင်ဗျတိကနေကိုလီတီရပြီးသွားလို့ရှိရင်အပေါင်းတို့အမြောက်စအခြေခံတွေတက်ပြီဆိုရင်လက်ကင်ဖုံးနေပါဗျာ။ခဏန်းနေရတွက်လို့ရနေတယ်။ဒီတော့ဒီ၃မျိုးကိုဒီတော်လန်ရေးကာလဒီကိုဗစ်ကာလမှာကျွန်တော်တို့ပြည်သူလူထုကတည်တည်ချာချာသိဖို့လိုဒီ၃မျိုးကိုကျွန်တော်တို့ပြည်သူလူထုကတည်တည်ချာချာသိထားပြီးဟေ့ဆိုရင်ကျွန်တော်တို့ဗမာနိုင်ငံပဲဖြစ်ဖြစ်ကချင်နိုင်ငံပဲဖြစ်ဖြစ်ကရင်နိုင်ငံပဲဖြစ်ဖြစ်ပေါ့ကျွန်တော်တို့ဘတော်မှာအောက်ကြနောက်ကြမနေရတော့ဘူးဖက်ဒရယ်နိုင်ငံပဲပြောပြောဘလို့ပဲပြောပြောဒီတော်လှန်ရေးကာလမှာကျွန်တော်တို့တွေလောက်ထားမှာမိခင်ဘာသာစကားနိုင်ငံခြားဘာသာစကားသင်ချထပ်ပြီးတော့ပြောပြရစီနော်မိခင်ဘာသာစကားနိုင်ငံခြားဘာသာစကားတစ်ခုခုသင်ချအခြေခံနေအပေါင်းတို့အမြောက်စားလောက်ပဲရပြီဆိုရင်ကြံတဲ့ကိစ္စတွေဟာလိုက်ပြီးတော့ဖြည့်ဆည်းလို့ရအဲ့တော့တိအချက်ဒီခမားလုံနိုင်တယ်ကိုမိခင်ဘာသာစကားကိုစာမရေးတတ်ဘူးဆိုတော့မှအဲ့ဒီကလေးစကားလဲလဲဝဲဝဲပြောတတ်အောင်ကိုမိခင်ဘာသာစကားကိုကိုသိသိချာချာသင်ပေးလို့သင်ပေးဖို့လို့ပြီးရင်အခြေအနေပြီးရင်နိုင်ငံခြားဘာသာစကားတစ်ခုခုကိုသိသိချာချာတတ်အောင်ပေါ့ကလေးရဲ့ဘဝရှိရေးမှာအသုံးဝင်မဲ့နိုင်ငံခြားဘာသာစကားတစ်ခုခုကိုသိသိချာချာသင်ပေးဖို့ပြီးရင်အခြေခံသင်ချာအပေါင်းအနှုတ်အမြောက်အစရာဂိုင်းလုံးတော့မှတွက်เสียရမလို့ဒီလောက်ဆိုရင်ကျွန်တော်တို့ပြည်နယ်เนาะပြည်နယ်ပဲဖြစ်ဖြစ်နိုင်ငံပဲဖြစ်ဖြစ်ဘလို့ပဲဖြစ်ဖြစ်ပေါ့ကျွန်တော်တို့တွေဘတော်မှာအောက်ကြနောက်ကြမနေရတော့နောက်တစ်ချက်ကတော့တိုင်းပြည်ကိုဥဆောင်မယ်လို့တိုင်းပြည်ကိုဥဆောင်မယ်လို့တိုင်းပြည်ကိုဥဆောင်မယ်လို့တွေဟာသမင်းတနတ်ကိုဘလောက်ကြက်ဘလောက်အနေဆုံးလာတာအဟုတ်သမင်းတနတ်ပေါ့เนาะသမင်းတနတ်ကဘလောက်ကြက်တယ်ဆိုတာကိုတိတိချာချာသိဖို့လို့ပစံ100ရှိရင်ထမင်းစားလို့ရလားပစံ200ရှိမှထမင်းစားလို့ရလားပစံ300ရှိမှထမင်းစားလို့ရလားဆိုတော့ဒီလိုမျိုးအခြေခံအချက်လက်ကိုတည်တည်ချာချာသိဖို့လို့ထမင်းတနတ်ကဘလောက်ကျနေလဲထမင်းတနတ်900ကျနေလား200ပဲကျလား50ပဲကျလား30ပဲကျလားထမင်းတနတ်ရဲ့တန်ဖိုးကိုတော့မှမသိဘူးဆိုရင်နိုင်ငံရေးသမားမလုပ်ပါနဲ့သမီးတနတ်ရဲ့တန်ဖိုးကိုတော့မှသိသိချာချာမတွက်မချက်နိုင်ဘူးဆိုရင်နိုင်ငံရေးသမားမလုပ်ပါနဲ့ကျွန်တော်ပြောတဲ့သမီးတနတ်ဆိုတာပုံမှန်ပေါ့ကြက်ဥပါရင်ပါမယ်ပဲပါရင်ပါမယ်ငါးလေးတတုံးပါရင်ပါမယ်သမီးတနတ်ဘလောက်တန်တယ်လဲဆိုတာကိုတော့မှမတွက်နိုင်မချက်နိုင်တဲ့သူတယောက်ဟာနိုင်ငံရေးသမားမလုပ်ပါနဲ့ဘာဖြစ်လို့ကျွန်တော်ပြောလဲလူတယောက်ကသမီးစားပဲရပဲပတ်စံရရမရရသမင်းတနတ်ဖိုးကလူတယောက်မှာသမင်းကနှစ်နှစ်စားတယ်ဆိုလို့ရှိရင်နှစ်နှစ်ဖိုးကုန်တယ်ကျွန်တော်တို့ကဒီလိုသမင်းတနတ်ကုန်တဲ့ကုန်ကြစည်းကိုတွက်ပြီးမှကျွန်တော်တို့ကတိုင်းပြည်ကိုအုပ်ချုပ်လို့ရစရင်စရာမရှိရင်အုပ်ချုပ်လို့မရဘူးဗမာပြည်မှာ data ရှိတာမဟုတ်ဘူး data မရှိတဲ့အတွက်လူဦးရေနဲ့သမင်းဘယ်နှစ်နှစ်စားလဲဆိုတာနဲ့တွက်ရကျွန်တော်တို့ဘယ်လောက်ကုန်လဲဆိုတာတွက်ရဒီလိုမျိုးတွေပေါ့အဲ့တော့ကျွန်တော်တို့ပြည်သူတွေကိုထပ်ပြောချင်တာကဒီလိုအခြေအနေမှာမိခင်ဘာသာစကားကလေးတွေအတွက်လိုအပ်မဲ့နိုင်ငံခြားဘာသာစကားသင်ချ
အခြေခံအပေါင်းတို့အမြောက်အစပြီးသွားရင်လူခန္ဓာကိုယ်ရဲ့နှာခေါင်းတို့မျက်လုံးတို့ဟောဘယ်လိုပြောမလဲပါးစပ်တို့သွားတို့တော့ဂျိုင်းမွေးတို့ပါမွေးတို့ခြေစလုံးတို့ဒါမျိုးတွေကိုမဖြစ်မနေသိရမယ်ကိစ္စတွေသင်ပြီးသင်ကြားပြီးသွားလို့ရှိအခြေခံပေါ့နော်မဖြစ်မနေသိရမယ်ယောက်ျားမိန်းမဆိုတဲ့အခွဲကြတတ်ရမယ်ဒီလိုအခြေခံအချက်အလက်မျိုးတွေကိုအာခကြာဤညီမချင်းနေကောင်းလားညီမချင်း good day တဲ့ဟုတ်ပြီဂျိတ်လန်းတူဝါကျွန်တော်ရှာလိုက်မယ်အဲ့ဒီလိုမျိုးပေါ့သေသေးချာချာကျွန်တော်တို့တွက်ချက်ပြီးတော့ယူထားဖို့အရေးကြီးတယ်အဲ့တော့မိဘတွေအားလုံးလူကြီးတွေအားလုံးကိုယ့်ရဲ့အနာဂတ်ကိုเนาะကိုယ့်ရဲ့အနာဂတ်ဟာလူငယ်တွေကလေးတွေပေါ်မှာမိကြီးနေတယ်ခမရဲ့အနာဂတ်ကလူငယ်တွေကလေးတွေပေါ်မှာမိတီးနေတယ်ခမရကိုဆောက်ရှောက်ဖို့ပြုစုဖို့ဆိုတာခမရမိသားစုတွေကလည်းအဆင်မပြေဘူးဆိုခမရကိုပြုစုဆောက်ရှောက်နိုင်မှာမဟုတ်ဘူးနောက်ဆုံးမှာကြမယ်ဆိုလို့ရှိရင်အစိုးရပဲကူညီရဒီလိုအတွေးအကြော်တွေခမရတို့မှာရှိပြီဟဲ့ဆိုလို့ရှိရင်တော့ကျွန်တော်တို့တိုင်းပြည်ဟာဆေးရနာရှင်ပဲအုပ်ချုပ်ချုပ်နော်ဘလို့အခြေအနေမျိုးတွေပဲဖြစ်ဖြစ်ကျွန်တော်တို့ယုံထားနိုင်မယ်ကျွန်တော်တို့ယုံထားနိုင်မယ်ယုံထွက်နိုင်မယ်ကျွန်တော်တို့ဗမာနိုင်ငံသားလို့ပြောတဲ့သူတွေကလည်းနိုင်ငံတကာမှာအစင်သင့်ဖြစ်ဒီလိုအခြေအနေမျိုးတွေရကြပါစေလို့ဆုတောင်းရင်းနဲ့ကျွန်တော်ညီကုန်းချုပ်ပါတယ်လိုင်းပြောင်းတာမဟုတ်ပါဘူးတော်လှန်ရေးဆိုတဲ့ကာလမှာငါတို့ဘာရအောင်ယူမလဲတော်လှန်ရေးဆိုတဲ့ကာလမှာငါတို့ဘာရအောင်ယူမလဲဆိုတဲ့အသိစိတ်တက်ကိုကျွန်တော်แชร์တာပါကျွန်တော်တီးတလောက်ကျွန်တော်တက်တလောက်အဲ့တော့ကြံတဲ့ဟာတွေအကုန်လုံးကတော့ခင်ဗျားတို့ဘာသာခင်ဗျားတို့စဉ်းစားပါခင်ဗျားတို့ကခင်ဗျားတို့ဆုံးဖြတ်ပါเนาะဘယ်ဟာပဲဖြစ်ဖြစ်ကျွန်တော်တို့ဟာချစ်တယ်ပဲပြောလို့ရတယ်မုန်းနေဆိုပြီးသွားပြောလို့မရလမ်းထိတ်ကိုထွက်អော်ရင်လည်းချစ်တယ်ပဲអော်လို့ရတယ်เนาะကဘာကြီးမှာထွက်ပြောရင်လည်းချစ်တယ်ပဲပြောလို့ရအိမ်ထဲမှာပြောရဲဆိုလဲချစ်တယ်ပဲပြောလို့ရမုန်းတယ်မုန်းတယ်မုန်းတယ်ကျွန်တော်တို့ကလိုက်ပြီးတော့အမုန်းတရားတွေဖြန့်နေတယ်နော်ကိုကြောင့်ကိုလူမျိုးသိခါကြမယ်ကိစ္စကိုကြောင့်ကိုတိုင်းပြည်သိခါကြမယ်ကိစ္စစစ်တပ်ကနေခိုင်းထားတဲ့အတိုင်းရေးရပြူရတဲ့လူတွေဘဝမျိုးခင်ဗျားတို့မရောက်ပါစေနဲ့လို့ကျွန်တော်ပြောရင်းနဲ့ညီကုန်းချုပ်ပါတယ်အားလုံးကျေးဇူးအများကြီးတင်ပါ